ဖျားရှင်ရဲ့ကျေးဇူးတော်နေ့တတရက်အတွက်ဂုဏ်တော်ကိုချီးမွမ်းပါတယ်။ဒီနေ့မနက်မှာလည်းကျွန်တော်အတူတကွနှုတ်ကပတ်တော်အဖြစ်အဝပြုကိုယ်ခွင့်ရတယ်။သင်တို့အတူတူမှာဖျားရှင်ကောင်းမြတ်ခြင်းတက်ရောက်ပါစေလို့ဆုတောင်းဆန္ဒပြုတယ်။ယနေ့မနက်နာနေရဝိရဲ့ခေါင်းစဉ်ကတော့ခွင့်လွတ်ပါမေ့ပစ်ပါရှေ့ဆက်ပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်။အဓိကကြံချက်ကတော့ကောလောသဲဩရစာခန်း3အငယ်7ကနေ73မှာတွေ့နိုင်ပါတယ်ထို့ကြောင့်သင်တို့သည်ဖျားသခင်ရွေးကောက်တော်သူတန်ရှင်တော်သူချစ်အပ်တော်သူကဲ့သို့တနာဆုံမဲ့ခြင်းကျေးဇူးပြုခြင်းစိတ်နှိတ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းတို့ကိုယူတင်ဝတ်ဆောင်ကြလော့တယောက်၌တယောက်အပြစ်တင်စရာအခွင့်ရှိလျင်အချင်းချင်းသီးခံ၍အပြစ်ကိုလွတ်ကြလော့ခရစ်တော်သည်သင်တို့၏အပြစ်ကိုလွတ်တော်မူသကဲ့သို့ထို့နည်းတူပြုကြလော့ကျွန်တော်အပြစ်တရားကိုမချီနှောင်ဖို့ခွင့်လွှတ်ခြင်းတရားရှိဖို့ကျွန်တော်မှကျူးလွန်ခဲ့တဲ့အပြစ်ရှိလို့ရှိရင်လည်းအဲ့ဒီအရာကိုမေ့ပျောက်ဖို့အတွက်နဲ့ခွင့်လွှတ်ခြင်းအသက်တာနဲ့ရှေ့ဆက်အသက်ရှင်ဖို့အတွက်ယနေ့မနေ့နာနေရဝိရဲ့ဦးတည်ချက်ဖြစ်ပါတယ်ကျွန်တော်လူသားတွေရဲ့နှလုံးသားကအပြစ်လွတ်ခြင်းခွင့်လွှတ်ခြင်းနဲ့ပတ်သက်ပြီးတော့နားလည်ဖို့ခက်ခဲကြတယ်သို့တော်လဲကျွန်တော်အားလုံးကအပြစ်လွတ်ခြင်းကိုလိုလားကြတယ်။ဖျားရှင်ရဲ့မေတ္တာကရုဏာတော်အတွက်လဲဆုတောင်းကြတယ်။နော်ဒါအပြင်ခုနပြောတဲ့ခွင့်လွတ်ခြင်းတွေဒီအရာတွေအားလုံးအတွက်ဖျားသခင်ထံမှာလဲတောင်းလျှောက်ကြတယ်။သို့တော်လဲလူနည်းစုသာလျှင်အဲ့ဒီဆန္ဒရှိကြတာကိုကျွန်တော်တွေ့ရတယ်။အပြစ်လွတ်ခြင်းခွင့်လွတ်ခြင်းလို့ကျွန်တော်ပြောလိုက်တဲ့အခါမှာအတိတ်ကဖြစ်ပြတဲ့အဖြစ်ပြတဲ့ကိုဖျားသခင်ခွင့်လွှတ်ဖို့နဲ့ကျွန်တော်အသက်တာမှာလည်းခွင့်လွှတ်ခြင်းအသက်တာနဲ့ရှေ့ဆက်ရှောက်ဖို့အတွက်ဆုံးဖြတ်လိုက်ခြင်းပဲဖြစ်ပါတယ်။ဒါတကယ်ခွင့်လွှတ်ခြင်းအစစ်မှဖြစ်တယ်။သို့တော်လည်းကျွန်တော်တို့ရဲ့အသက်တာမှာမနာလိုမုန်းတီးခြင်းစိတ်ကိုဆွဲကန်ထားမယ်ဆိုလို့ရှိရင်တော့ဝေဒနာခံစားမှုတွေနာကျင်မှုတွေဖြစ်လာမယ်။ဒါအပြင်ဖျားရဲ့အလိုတော်နဲ့ညီတဲ့အရာကိုတွေးကိုစဉ်းစားတဲ့အခါမှာလဲဆန့်ကျင်ပဲဖြစ်လာမယ်သို့တော်လည်းမနာလိုခြင်းသူများကိုခွင့်မလွတ်ခြင်းလို့ပြောတဲ့အခါမှာဘာပြန်ဖြစ်လာလဲဆိုတော့ဂလက်စားခြေခြင်းကဖြစ်လာတယ်ခွင့်မလွတ်နိုင်တဲ့အခါမှာပေါ့နော်အဲ့လိုမျိုးဂလက်စားခြေခြင်းဖြစ်လာတဲ့အခါမှာပျော်ရွှင်မှုတွေကျွန်တော်ရရှိနိုင်တော့မှာမဟုတ်ဘူးအတိတ်ကအရာတွေကိုပြောင်းလဲပြစ်လို့မရဘူးဒါပေမဲ့လည်းဘယ်လိုတုံ့ပြန်ရမလဲဆိုတာကိုတော့ပြောင်းလဲလို့ရပါတယ်ပြောချင်တာဖြစ်ခဲ့တဲ့အရာတော့ကျွန်တော်ပြောင်းလဲလို့တော့မရဘူးသို့တော်လည်းကောင်းတဲ့အရာဘေးကနေပြီးတော့ကျွန်တော်ဘယ်လိုမျိုးတော့တုံ့ပြန်နိုင်မလဲမြစ်တာဒါပေမဲ့ပြောင်းလဲနိုင်မလဲဆိုတော့အဲ့ဒါလိုအပ်ပါတယ်ဒါကြောင့်မို့ဖြောင်းမမကန်တဲ့အမျက်ထွက်ခြင်းတော့ကိုကျွန်တော်လိုက်ဖို့ရွေးချင်မလားဒါမှမဟုတ်ဘုရားသခင်ပေးတဲ့ပျော်ရွှင်ခြင်းလက်ဆောင်ကိုရွေးချင်မလားဒါပေမဲ့နှစ်ခုလုံးတော့ကျွန်တော်ရွေးချင်လို့မရဘူးနော်ခုနပြောချင်တာကတော့အဲ့လိုမျိုးကျွန်တော်ပြန်တုတ်ပြန်လိုက်တဲ့ခါမှာစိတ်ဆူပြီးတုတ်ပြန်တာနဲ့ပျော်ရွှင်ခြင်းကိုကျွန်တော်ရယူမှာနဲ့ရွေးချယ်ဖို့တော့လိုအပ်ပါတယ်ကျွန်တော်ရွေးရမယ့်အရာကတော့ကျွန်တော်ရဲ့စိတ်ဓာတ်တွေကနာကျင်မှုစိတ်ခံစားမှုအမျက်ဒေါသထွက်မှုပုံမှာပဲမိတွေ့နေမယ်ဆိုလို့ရှိရင်လောကရဲ့ပျော်ရွှင်ခြင်းနဲ့နောင်လာမယ့်အကောင်းငယ်တက်မှာရရှိမယ့်ပျော်ရွှင်ခြင်းနဲ့ဆုံးရှုံးသွားမှာဖြစ်ပါတယ်ဒါကျွန်တော်ရဲ့အတ္တစိတ်နဲ့ကျွန်တော်ရွေးချယ်မယ်ဆိုလို့ရှိရင်ကောင်းငယ်လည်းဆုံးရှုံးမယ်နာကြည်စရာလည်းဖြစ်လာမယ်နော်သို့တော်လဲကောင်းကင်တချို့တော်သူတွေပြောကြတာရှိသေးတယ်ကောင်းကင်မရောက်ချင်တော့ကွာသူများအပြည့်မခွင့်နိုင်ဘူးကွာနော်ကောင်းကင်မရောက်နေပါစေပြောတာကျွန်တော်ကြားကောင်းကြားဘူးရလိမ့်မယ်သို့တော်လဲတခုရှိတာကသူများအပြည့်ကိုခွင့်မလွတ်နိုင်ဘူးဆိုလို့ရှင်ဘုရားရှင်လဲကျွန်တော်ရဲ့အပြည့်ကိုခွင့်မလွတ်ဘူးဆိုတာကျွန်တော်သိရမှာဖြစ်တယ်နော်ကျွန်တော်ရဲ့အသက်တာထဲမှာခွင့်လွတ်ခွင့်မလွတ်နိုင်တဲ့အရာမမေ့နိုင်တဲ့အရာစိတ်တွေမှာ나ကြီးချက်တွေနဲ့အများရန်ပြည့်နေမှာဆိုလို့ရှိရင်တော့ဘုရားသခင်နဲ့ကျွန်တော်ထာဝရနေထိုင်နိုင်တဲ့အခွင့်အရေးကိုကျွန်တော်ဆုံးရှုံးသွားမှာဖြစ်ပါတယ်တခါတလေမှာ나ကြီးချက်တွေခံစားချက်တွေပြင်းထန်လွန်းတဲ့အတွက်ကြောင့်လူသားတယောက်အနေနဲ့ခွင့်လွတ်ဖို့ခက်ခဲပါတယ်အဲ့ဒါတော့မှန်ပါတယ်ဒါလူသားတယောက်ရဲ့အမြင်နဲ့ပေါ့နော်ဒါပေမဲ့လည်းခွင့်လွှတ်ခြင်းလို့ကျွန်တော်ပြောတဲ့အခါမှာကိုယ်ခွန်အားနဲ့မဟုတ်ဘဲနဲ့ဖျားရဲ့
khon a phaya pa shi pi lo lut ma so lo shin no ba ma so lut nai ba da no lu sa di ne ma chit nai bu ma phit nai mu so da a ya ga phaya mit ta pa twa ma so lo shin phit nai de chit nai de no a le myo pyaung le twa ma phit ba da da ja bo phaya ye mit ta ko na long da da ma the ba a le myo the nai mi so lo shin tu mya wo chan lo ga phaya ye mit ta ne chit nai ma phit ba da da a pyin chan lo ye sait the ma ကိုရောတပားသူရဲ့အပြစ်ကိုခွင်းလွှတ်နိုင်ဖို့အတွက်ကိုရောကူညီပါဆိုပြီးတောင်းခံလို့ရပါတယ်အဲ့လိုမျိုးကျွန်တော်တို့စိတ်ဆန္ဒရှိတယ်တောင်းခံမယ်ဆိုလို့ရှိရင်အပြစ်တွေကိုလွတ်ဖို့အတွက်အပြစ်တွေကိုမေးပြောင်းနိုင်ဖို့အတွက်ဝိညာဉ်ခွန်အားရရှိမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဘဝအတ္တမှာရင်ဆန်နေရတဲ့အခက်အခဲပြဿနာနာနာကျင်မှုတွေကြားမှာကျွန်တော်အချင်းချင်းခွင်းလွှတ်ခြင်းနဲ့အသက်ရှင်ပါဒီအပြစ်တရားတွေအတွက်နော်နာကြည့်မှုတွေမထားတဲ့မေးပြောက်ခြင်းနဲ့အသက်ရှင်ပါရှေ့ဆက်သောအသက်တာကဘုရားရှင်အလိုရှိသောအသက်တာနဲ့ခွင့်လွှတ်ခြင်းအသက်တာဖြစ်ကျွန်တော်အသက်ရှင်နေထိုင်နိုင်ကြပါစေလို့ယနေ့နနက်နနေ့ရောက်ကကျွန်တော်တို့ကိုခွန်အားပေးရတာဖြစ်ပါတယ်ကျွန်တော်အားလုံးယူသည်စွာဥညွတ်ပြီးဆုတောင်းကြပါစို့ထက်ကောင်းဘုရားရှိတော်မူသောကျွန်တော်တို့အဖအသက်တာမှာအပြစ်တရားနဲ့ပတ်သက်ပြီးတော့ခွင့်မလွတ်နိုင်ခြင်းဒီအရာများအတွက်မမေ့နိုင်ခြင်းလူဘဝတက်တာမှာများစွာရှိပါတယ်သို့တော်လည်းကိုရောရှင်ကုညီမဆတ်ခြင်းအဖြစ်ကိုရောရှင်ရဲ့မေတ္တာတရားနှလုံးသားထဲမှာရှိခြင်းအဖြစ်ဒီအရာများကိုခွင့်လွှတ်ခြင်းတရားနဲ့ဤအရာများကိုမေ့ပြောင်းနိုင်တဲ့အရာများကျွန်တော်တို့လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ထွေတရားယင်းနေမနဲ့နန်းရဝတ်တဲ့လေကိုရောရှင်ကယေရှုတင်ပါတယ်ကျွန်တော်ဘဝတက်တာအသီးသီးမှာသူတို့ရဲ့အပြစ်ကိုခွင့်လွှတ်နိုင်သူများဖြစ်စေတော်မူပါသူတို့ဘာရဲ့အပြစ်ကိုမေ့ပြောင်းနိုင်တော်သူများဖြစ်စေတော်မူပါခွင့်လွှတ်ခြင်းအသက်တာပြည့်ရှစ်ဆက်အသက်ရှင်နိုင်တော်သူများအသီးသီးဖြစ်စေလျက်ဖျားရှင်ရဲ့ခွင့်လွှတ်ခြင်းဖျားရှင်ပေးတဲ့ကောင်းကြီးအပေါင်းကိုပိုင်ဆိုင်ရသောအခွင့်ကိုရရှင်အသီးသီးပေါ်မှာပေးပါမိအကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်